UMFCCI မှာရှိတဲ့ညီနောင်အသင်းအားလုံးအတွက်ရင်မောင်းရင်နောက်လိုက်တွေကိုကိုဗစ်ပိုးကင်းရှင်းကြောင်းစစ်ဆေးကကြက်1000ရှော့ချပေးလိုက်ပါတယ်ဒီသတင်းကိုတင်းတင်းစောကပေးပို့ထားပါတယ်ရှင်ကုန်စည်စည်းမှုမြန်ဆန်စေဖို့အတွက်ကုန်တင်ရင်မောင်းရင်နောက်လိုက်တွေကို COVID-19 ရောဂါပိုးရှိမရှိ antigen test kit တွေနဲ့စစ်ဆေးပေးနေရမှာအရင်ကတစ်ယောက်ကိုငွေကျပ်1000ကောက်ခံနေရကနေအခုဆိုရင်ငွေကျပ်1000သာကောက်ခံတော့မှာဖြစ်ပါတယ်ရောဂါပိုးစစ်ခါလျှော့ပေးတာကိုတော့အော်တိုဘားလာ၁၂ရက်နေ့ကတည်းကစတင်နေတာဖြစ်ပြီး UMS စီစဉ်အောက်မှာရှိတဲ့ကုန်စည်ပို့ဆောင်ရေးလုပ်ငန်းတွေအားလုံးပါတယ်လို့မြန်မာနိုင်ငံကုန်တစ်တာတည်ယူပို့ဆောင်ရေးအသင်းတာဝန်ရှိသူကပြောပါတယ်ကျွန်တော်တို့အစိုးရဘက်ကဟိုပါဒီမောင်းနေနဲ့ဒီရင်ပိုင်ရှင်တွေပုံစီပို့ဆောင်တဲ့လူတွေအားလုံးဝန်တော့ဝန်ပို့မပြီးစေချင်ဘူးလေ။နောက်ပြီးတော့အစိုးရလည်းဟိုပါပေါ့တကယ်တမ်းကျတော့အလကားဖြစ်ပေးချင်တာ။အလကားဖြစ်ပေးချင်တဲ့ဈေးကလည်းလည်းဟိုပေါ့ထုတ်ဖို့ကပတ်စံဒါအလောက်ကြီးအစိုးရအနေနဲ့မရှိဘူးလေ။ပေါ်လာရင်ကျွန်တော်ရှော့ပေးဖို့အစီအစဉ်ရှိပါတယ်။ဝင်လာမဲ့ပစ္စည်းတွေကဒီတဲ့ဈေးသက်သာမယ်ဆိုကျွန်တော်ဒီတဲ့ရှော့ပေးမယ်။ရင်မောင်းရင်နောက်လိုက်တွေကို COVID-19 ရောဂါပိုးရှိမရှိစစ်ဆေးရမှာစစ်ဆေးကအပြင်ဝန်ထမ်းတွေရဲ့ဇယိတ် PPE ဝတ်စုံမှုစတဲ့ကုန်ကြဆေးတွေရှိရကြအောင်အရင်ကငွေကျပ်1000ကောက်ခံခဲ့တာဖြစ်တယ်လို့ဆိုပါတယ်။ကုန်စည်ပို့ဆောင်ရေးလုပ်ငန်းတွေအတွက်ရောဂါပိုးစစ်ခဝန်ထုပ်ဘုံမဖြစ်စေဖို့အစိုးရကဈေးနှုန်းလျှော့ချပေးလိုက်တာဖြစ်ပြီးနောက်ပိုင်းမှာဈေးနှုန်းသက်သာတဲ့ test kit တွေထည့်ရလာရင်အခုထပ်ပို့ပြီးလျှော့ပေးနိုင်မယ်လို့လည်းဆိုပါတယ်။ငွေမွေးမြေရှိတယ်၊တာငွေမြေမှာတာငါရှိတယ်ကျက်ရှိတယ်ရေရွက်ပစ္စည်းရှိတယ်ရေရွက်ပစ္စည်းမှာတော့ export ရှိတယ် import ရှိတယ်နောက်ပြီးတော့ရေချိုငါးလုပ်ငန်းရှင်များရှိတယ်နောက်ဆန်လုပ်ငန်းရှင်များတင်းရှိတယ်နောက်ပြီးတော့ဆေးဝါးရှိတယ်နောက်ပြီးတော့ရှိလို့ရှိရင်ပောက်ကုံရှိတယ်နောက်စားစီပီပါနှမျိုးရှိတယ်စားသုံးပြီးရှိတယ်သက်သုံးပြီးရှိတယ်အဲ့ဒါတွေအားလုံးအဲ့ဒီအားလုံးပေါ့နော် UMFCCI ရဲ့ညီနောင်အသင်းတွေအားလုံးစစ်တပ်တွေအားလုံးတပေါင်းနဲ့ဆက်ပေးတာပါလက်ရှိမှာဆိုရင်တော့တရက်ကိုကုန်တင်ရင်မောင်းနဲ့ရင်နောက်လိုက်စုစုပေါင်း1000ကျပ်လောက်ကိုယောဂါပိုးရှိမရှိစစ်ဆေးပေးနေတာဖြစ်ပြီး MCC ခန့်မှမှာပဲတရက်ကိုလူဦးရေ550ကနေ600ကျပ်စစ်ပေးနေတယ်လို့သိရပါဗျ။ကျွန်မကတော့တင်းတင်းစောပါ။